အနာသိမ့်ပြီးတဲ့နောက်ပိုင်းကျမရေးဝန်ထမ်းတွေကိုဖမ်းဆီးပြီးစေယုံစေခန်းတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီကိုအရေးယူပေးဖို့ထိုင်းနိုင်ငံအခြေစိုက်အဖွဲ့တစ်ခုဖြစ်တဲ့ကျောဘုတ်အိတ်ကျမရေးအဖွဲ့ကတောင်းဆိုလိုက်ပါတယ်။အနာသိမ့်ကာလတလျှောက်စစ်ကောင်စီရဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေနဲ့ပြည်ပခဒေသကလူလူတွေကြုံနေရတဲ့စိတ်ပိုင်းရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုနယ်လေကျောဘုတ်အိတ်ကျမရေးအဖွဲ့ကပြောပြထားတာတွေကိုစူးစီးပြောပြပေးပါမယ်ရှင်။ကျမအနံခမ်းပါ။နယ်လေကျောပေါ်အိတ်ကျမကြီးအဖွဲ Backpack Health Worker ထဲမှာ1998ခုနှစ်ဩဂတ်လ18ရက်နေ့မှာထိုင်းမြန်မာနယ်စပ်တနေရာမှာဖွဲ့စည်းခဲ့တာဖြစ်ပြီးတော့အခုဆိုရင်နှစ်ပေါင်း25နှစ်ပြည့်မြောက်သွားပြီဖြစ်ပါတယ်။ဒီအဖွဲ့ဟာကရင်၊ဂရင်းနီ၊မော်နဲ့တိုင်းရင်းသားကျမကြီးအဖွဲ့စည်းတွေမဲတော်စေခန်မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်မြောက်နေမြေတို့မှကျမကြီးလှုပ်သားတွေနဲ့ပူးပေါင်းထားတာလည်းဖြစ်ပါတယ်။ကျမရေလှုပ်သားဥယေ300ကျော်ခန့်ပါဝင်တဲ့ကျောပေါ့အိတ်ကျမရေလှုပ်သားပေါင်း1500ကျော်နဲ့အဖွဲ့144ဖွဲ့ဟာဝင်းလန်ခေါင်တီပြီးပြိပက္ခဖြစ်နေတဲ့ကရင်ဂရင်းနီမွန်ရှမ်းကချင်ရခိုင်ပအိုးတန်အန်ပလောင်နာကကရင်စတဲ့ဒေသတွေကိုတွားရောက်ပြီးတော့ကျမရေဝန်ဆောင်မှုတွေပေးနေတာလည်းဖြစ်ပါတယ်ဒီလိုမျိုးကျမရေးစောင့်ရှောက်မှုလုပ်ငန်းတွေကိုတွားရောက်လောက်ကိုင်းတဲ့အခါမှာစစ်ကောင်စီတပ်ဖွဲ့တွေရဲ့မတရားဖမ်းဆီးခံရတာအကြမ်းဖက်ခံရတဲ့ဖြစ်စဉ်မျိုးတွေကြုံတွေ့ခဲ့ရတယ်လို့နယ်လေကျောပေါ်အိတ်ကျမရေးလှုပ်သားအဖွဲ့မှနန်းစနိုးကတရားနေကိုပြောပါတယ်။ဖြစ်တဲ့နေရာမှာဝန်ဆောင်ပေးလှုပ်ဟိုလားလှုပ်ဆောင်ပေးတဲ့အပေါ်မှာပေါ့နော်ကျမကျမတို့ဒီလှုပ်တာတွေကလည်းသူက security ပေါ့နော်အဓိက security ကအဓိကကြတာပေါ့နော်ကျမတို့ကဒီ IDP တွေရောက်တဲ့နေရာမှာဆိုရင်လည်းကျမတို့စစ်ဖြစ်တဲ့ကြားမှာပေါ့နော်သူတို့သွားပြီးတော့ဒီ IDP တွေကိုသူတို့ကစိတ်ကူးတက်ပေးရတဲ့အပေါ်မှာဆိုရင်သူတို့ရဲ့ security ကတော့ပို့ပြီးတော့အဓိကကြတာပေါ့နော်ခုဖြစ်မှမဟုတ်ဘူးမဖြစ်ခင်ကလည်းကျမတို့ဒီကျမတို့လောက်တာတွေကအဖန်ဆန်ရတာမျိုးတို့ပါလို့တော့ရှိတာပေါ့နော်လမ်းမှာအဲ့လိုမျိုးစစ်စစ်ဆန်ရပြီးတော့အဖန်ဆန်ရတာမျိုးရှိတယ်ပေါ့ကျွန်တော်ကပြောတာ privacy ရဲ့နဲ့တာတို့ဟိုဟာဘယ်လိုပြောမလဲ violation ဟာတွေလောက်တာတော့ရှိတာပေါ့အဲ့လိုမျိုးခံပြီးဆိုရင်သူတို့ကတော့ violation လောက်တာပဲလောက်တာပဲလောက်တာလည်းရှိတာပေါ့အဲ့ဒီအပြင်ကွင်းစင်ကျမကြီးစောင့်ရှောက်မှုပြုလုပ်တဲ့အခါမှာဒုက္ခတွေဆစ်ဆောင်တွေဟာငှက်ဖျားယောဂါဖြစ်ပွားမှုတုန်းကလည်းအရင်နှစ်တွေတုန်းကထက်စာရင်ပိုမိုဖြစ်ပွားနေသလိုအဲ့ဒီအတွက်လဲဆေးဝါးလုံလောက်မှုမရှိဘူးလို့ဆိုပါတယ်ဒါအပြင်ဇူဘေးရှောင်နေရတဲ့ကလေးတငယ်တွေကိုယ်ဝန်ဆောင်မိခင်တွေအတွက်လဲအာဟာရပိုင်းဆိုင်ရာလိုအပ်ချက်တွေလည်းအများကြီးရှိနေတယ်လို့ဆိုပါတယ်ကလေးတို့မိခင်တို့အဲ့လိုမျိုးပုံစံအောင်မိခင်တို့မော်နော်သူတို့ IDP အဲ့လိုမျိုးပြေးလွှားနေရတဲ့ခါကျတော့သူတို့မှဘယ်လဲကျမရေဆောင်မှုတွေအရာပဲလိုအပ်တာမျိုးရှိတယ်ပေါ့နော်ဥပမာဆိုရင်တော့လေမိခင်ဆိုရင်တော့ဘယ်လဲပုံစံအောင်မိခင်ဆိုရင်လေသူတို့မှဘယ်လဲအများကြီးဟိုဟာဘယ်လိုပြောမလဲ nutrition ပိုင်းဆိုင်ရာတို့ပေါ့နော်သူတို့တွေက ENT တို့အဲ့ဒီဟာတွေကလိုအပ်တယ်လေနော်သူတို့အဲ့လိုမျိုး IDP သွားတဲ့ခါကျတော့ဖြစ်သွားတဲ့ခါကျတော့သူတို့အဲ့ဒီ service ကိုရဖို့အရာခက်ခဲရှိတယ်။နောက်ပြီးတော့ကလေးတွေငါးနှစ်အောင်ကလေးတွေပေါ့နော်အဲ့ဒါတွေလည်းကျန်းမာရေးနဲ့ပတ်သက်တဲ့ဟာတစ်ပိုင်းပေါ့နော်။တချို့စပေးရှောင်စခန်းတွေမှာတော့သွားလာရေးလမ်းပန်းဆက်သွယ်ရေးအခက်ခဲနဲ့ဆေးဝါးလုံလောက်မှုမရှိတာအချိန်မီစိတ်ကိုယ်တခွင့်မရတဲ့အခြေအနေတွေကြောင့်အသက်မဆုံးရှုံးသင့်မဲ့တည်ဆုံးခဲ့ရတဲ့သူတွေလည်းအများကြီးရှိခဲ့တယ်လို့ဆိုပါတယ်။စစ်တပ်အာဏာသိမ်းချိန်ကနေဒီကနေ့အထိနိုင်ငံတော်ဝါမှာပြည်တွင်းအိုးအိမ်စွန့်ခွာစပေးတိမ်းရှောင်နေရတဲ့ဥယျာဉ်ဟာနှစ်တန်းကျော်ရှိနေပြီးသူတို့အလုံးဟာစစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုအပါအဝင်အိုးအိမ်တွေကိုမိရှို့ဖျက်ဆီးလူရဲခံရတာလူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်ခံနေရတယ်လို့ကျောပုတ်အိတ်ကျမ်းမာရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ဒါပြင်အကြမ်းဖက်လုပ်ရက်တွေကြောင့်ပြည်သူလူထုတရက်လုံးရဲ့အခြေခံလူ့အခွင့်အရေးတွေနဲ့အတူကျမရေးဆိုင်ရာအခွင့်အလန်းတွေဆုံးရှုံးနေကြရသလိုလူသားလုံခြုံမှုကင်းမဲ့စွာနဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေမှာလည်းထိခိုက်ခံစားနေရတယ်လို့ဆိုပါတယ်။ပြီးတော့ဟိုကသူတွေ့နေရတော့သူတို့မှ mental problem ပေါ့နော်ဒီလိုမျိုးစိတ်ပိုင်းဆိုင်ရာတို့ပေါ့နော်လူမှုပိုင်းဆိုင်ရာဘက်မှာလည်းအများကြီးအခက်အခဲရှိတော့ပေါ့နော်သူတို့တွေကတော့ဒီလိုမျိုးပြေဆောင်နေရတဲ့အပေါ်မှာဆိုရင်တော့တရက်တရက်သူတို့တွေက future အတွက်သူတို့ကလေးတွေရဲ့ future အတွက်အဲဆိုရင်မှုတွေလည်းအများကြီးရှိတာပေါ့နော်သူတို့အဓိက mental problem လည်းသူတို့တွေဟိုဟာဟိုဟာကြုံတွေ့ရတာလည်းရှိတာပေါ့နော်တရက်ရေးပိုင်းဆိုင်ရာတဲ့ဟာတွေလည်းအရင်ပဲအခုဆိုရ
ရင်တော့ဒီကျွန်တော်တို့ဒီဘက်မှာဆိုရင်တော့ကလေးတွေတော်တော်များများအကြောင်းမတရားတာမျိုးတော့အဲ့လိုမျိုးဟာတွေရှိတာပေါ့နော်ဒီလိုအခြေအနေတွေကြောင့်နိုင်ငံတကာနဲ့ဒေသတွင်းအဖွဲ့အစည်းတွေအနေနဲ့အရေးပေါ်အကူအညီတွေလူသားချင်းစာနာမှုအကူအညီတွေကိုအမှန်တကယ်လိုအပ်နေတဲ့သူတွေထံဆက်ဆက်ဆောင်ရွက်နေတဲ့သူတွေကနေတဆင့်တိုက်ရိုက်ရောက်ရှိရေးဆောင်ရွက်ပေးဖို့တောင်းဆိုထားပါတယ်။နေဆက်ဖြတ်ကျော်အကူအညီတွေကနေတဆင့်သက်ဆိုင်ရာအဖွဲ့အစည်းတွေကိုတိုက်ရိုက်ပူးပေါင်းဆောင်ရွက်သွားကြဖို့အပါအဝင်အချက်9ချက်ကိုပြီးခဲ့တဲ့ဩဂတ်လ18ရက်နေ့မှာနယ်လယ်ကျောပေါ်အိတ်ကျမ်းမာရေးအဖွဲ့တည်ထောင်ခြင်း25နှစ်ပြည့်ငွေရတုအထင်အမှတ်မှာကြေညာချက်ထုတ်ပြန်တောင်းဆိုထားတာဖြစ်ပါတယ်ကျမတို့ဆေးဦးဆေးခိုင်းကိုသူတို့တရားတော့ဟိုလေရင်နဲ့လာပြစ်တာတို့ပေါ့နော်အဲ့လိုမျိုးဟာတွေအဲ့လိုမျိုးဟာတွေရှိတာပေါ့နော်ပြီးလို့ရှိရင်လည်းကျမတို့ဒီအာလောက်တာတွေရှိတဲ့နေရာတွေမျိုးပေါ့နော်အဲ့လိုမျိုးနေရာကိုသူတို့ကပြမထားပြီးတော့အာလေရင်နဲ့လာပြီးတော့ပုံကျဲတာမျိုးအပုံတဲ့မှလည်းဒီလိုမျိုးဆေးဦးဆေးခိုင်းတွေအဲ့လိုမျိုးဟာတွေနဲ့ဟိုဟာဘယ်လိုပြောမလဲတော်ပြီးတော့ပုံကျဲတာမျိုးဖြတ်စီတာမျိုးလည်းရှိတယ်ကိုရင်းဒီဘက်မှလည်းရှိတာပေါ့နော်အဲ့ဒါကျမတို့ဟိုဟာမတို့ကဒီ international ဘောနော်အဲ့လိုမျိုးဟာတွေကို agency တွေကို PR ဒီစစ်ကောက်စီကို PR ပေးစေရှင်တော့ဘောနော်သူတွေကိုကျမအောင်လုပ်ပေးတဲ့အဖက်တွေမလို့ဒါကျမတို့ဒီလုပ်တာတွေကိုပြတ်မှတ်ထားတာတို့ဒီကျမတို့လုပ်နေတဲ့ချေုပ်စိတ်ထားကိုပြတ်မှတ်ထားတဲ့တင်ဟာတွေကိုဟိုအများဆုံးရတောင်းဘောနော်အဲ့ဒါကို PR ပေးချင်တာဘောနော် international agency ကိုဒီနေ့ရဲ့နောက်ဆုံးရသတင်းတွေကို TNA ရဲ့ Facebook page နဲ့ YouTube channel တွေမှာစောင့်မျှကြည့်ရှုနားဆင်နိုင်ပါတယ်ရှင်။